ကျန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနပြည်မနာမြို့နယ်ရုံးအနေဖြင့်ပြည်သူများအသိပညာဘဝတုဒ္ဒမြားရရှိစေရန်ရည်ရွယ်၍အသိပညာပေးအစီအစဉ်များကိုအွန်လိုင်းမှတဆင့်ရိုက်ကူးထုတ်လွှင့်ပေးလျက်ရှိရာဒီကနေ့မှာတော့89ခုနှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်အသိပညာပေးတော်ဆိုးအစီအစဉ်လေးပဲဖြစ်ပါတယ်ရှင် ဆိုပါတော်ရှင်ရင်စာရေးဆရာခိုင်မင်းနေပြီးတော့ကယခုလိုပဲဆွေးနွေးပြောကြခဲ့ပါတယ်ဟုတ်ကဲ့ပါဆရာကဒါကျွန်တော်အာဇာနည်ဆိုတာတော့ကျွန်တော်ကြီးစွာသောဒါကျွန်တော်စတိမှုကိုပြုတဲ့သူပေါ့နောက်တစ်ခုကတော့ဒါကျွန်တော်အကြောင်းဟုတ်မဟုတ်ကိုဟလာတော့ကောင်းကောင်းသိတဲ့သူပေါ့နောက်တစ်ခုကတော့တာမန်သူတွေတဲ့ပုံတော့မှရရွေးနှလုံးရည်ဒါထူးခဲတာလုံးတဲ့သူပေါ့နောက်တစ်ခါကျွန်တော်မိမိရဲ
ဟလာကိုအတွက်မငဲ့ကိုခဲနဲ့အစားအစားရာဘူးဒါစည်တိုင်တဲ့ဒီမျိုးကိုဒါကျွန်တော်တို့အာဇာနီလို့ခေါ်တာဖြစ်ပါတယ်ဒါကျွန်တော်တို့ဘုရားအစားနဲ့ကျွန်တော်တို့အာဇာနီခေါင်းဆောင်ပြီးတော့ကြာဆုံးခဲ့တာဒါကျွန်တော်တို့အခု2024ခုနှစ်ဒါကျွန်တော်တို့ဂျူလိုင်လ16ရက်နေ့ဆိုရှင်တော့ဒါကျွန်တော်တို့28နှစ်တန်ခဲ့ပြီဖြစ်ပါတယ်အဲ့တော့ဒီနေ့28နှစ်ကိုတန်ကြည့်မယ်ဆိုလို့ရှင်တော့ဘုရားတို့မကြာဆုံးခင်ကအချိန်ကြီးပါတော့ဒါခေါင်းဆောင်ကြီးနေရာလို့ရှင်ဒါကျွန်တော်မြန်မာနိုင်ငံလူတွေရရှိဖို့အတွက်ကိုဒါကျွန်တော်တို့ဟလာနေမနာညာမနာနဲ့ကျွန်တော်ကြိုးပမ်းပြီးတော့မှအသေးခံဟလာဒီလိုရရှိဖို့အတွက်ကြိုးစားနေတဲ့အချိန်ဖြစ်ပါတယ်အဲ့တော့အာဇာနည်ရဲ့အကြောင်းကိုပြောမယ်ဆိုလို့ရှင်တော့ဒါကျွန်တော်သူ့ကျွန်းဘွားရောက်ခဲ့တာလေးတော့ကျွန်တော်ထည့်ပြီးပြောမှဖြစ်ပါလိမ့်မယ်အဲ့တော့အင်္ဂလိပ်ကိုလိုနီတွေကဒါကျွန်တော်မြန်မာပြည်ကိုဒါကျွန်တော်ဗာဒီတော်ဖျားတက်ထက်1824ခုနှစ်မှာတကြိမ်1852ခုနှစ်ပကံမင်းလက်ထက်မှာတကြိမ်1885ခုနှစ်ဒါကျွန်တော်တီဘောမင်းလက်ထက်မှာတကြိမ်ပေါ့နော်တုတ်ကြိမ်တိုင်းဒါကျွန်တော်ပြပစစ်တွေကိုဒါကြီးကျော်ဆင်ဆွဲကမှဒါကျွန်တော်မြန်မာနိုင်ငံကိုတင်ပိုက်ခဲ့တာဖြစ်ပါတယ်အဲ့နောက်မှာတော့အင်္ဂလိပ်ကိုလိုနီတွေကမြန်မာနိုင်ငံကိုတင်ပိုက်တဲ့အချိန်မှာဒါကျွန်တော်ပြင်းနေပြမမှာရှိတဲ့ဒါခေါင်းတော်ကြီးတွေကဒါရရလက်နဲ့ကိုဆွဲကန်ပြီးတော့မှဒါကျွန်တော်တို့ဆယ်နှစ်ကျော်ကြာအောင်တိုက်ပွဲဝင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့နောက်ဆုံးလူအများကြီးမမြဘူးလက်နဲ့အများကြီးမမြဘဲနဲ့ခေါင်းတော်ကြီးတွေကဆိုရှင်ဒါအမ်ဒန်လို့ဒါမန်ဆော့ပေးရတယ်အဲ့ဒီနောက်ပြမဆိုရှင်တော့ဒါတခေအောင်ဆန်းလို့ခေါ်တဲ့ဒါဘုဇုံအောင်ဆန်းဦးဆောင်ပြီးတော့မှဟလာခေါင်းတော်ကြီးရဆိုရှင်တော့ဒါကျွန်တော်လက်နဲ့ရရှိဖို့တော့ကျွန်တော်တို့ကြိုးပမ်းခဲ့ကြတယ်အဲ့တော့အဲ့ဒီအချိန်မှာပဲဟလာလက်ချက်ရပါစီဖြစ်တဲ့ဒါဂလုံးဆော့ပေါ့နော်ဒါအများကြီးတဲ့ဂလုံးဆော့ကနေပြီးတော့မှလာဘုကြောအောင်ဆန်းရဲ့အောင်မြင်မှုဘုကြောအောင်ဆန်းရဲ့ခေါင်းဆောင်မှုတွေအားလုံးကိုသူကမနာလိုမရှိသေးဖြစ်ပြီးတော့မှဒါဘုကြောတုပ်ကိုလုတ်ကြံဖို့အတွက်အဓိကတော့ဘုကြောအောင်ဆန်းကိုလုတ်ကြံဖို့အတွက်သူကအမြဲတမ်းဒါလုတ်ဆောင်နေတဲ့သူလည်းဖြစ်တယ်ကြံစီနေတဲ့သူလည်းဖြစ်တယ်အဲ့တော့အာဇာနည်နဲ့ပတ်သက်လို့ဆိုရင်တော့ဒါကျွန်တော်ဂလုံးစော့ရဲ့အကြောင်းလည်းလည်းထည့်ပြောမှာဖြစ်ပါတယ်အဲ့တော့ဂလုံးစော့ဆိုလို့ရှိရင်တော့ဒါကျွန်တော်တာယာဝတီဒါဒေသမားတွေရဲ့ပုံကံမှုကိုခင်ကောင်းယူပြီးတော့မှလက်ပြပါလာမရှိခဲ့ဘဲနဲ့ဒါပဇက်နဲ့ထောက်ခံရင်းနဲ့ဒါလူကျိတ်များအောင်ဒါပြုလုပ်ခဲ့တဲ့ဒါနိုင်ငံရေးအေးဒါမှပြဖြစ်ပါတယ်သူအဲ့ဒီလူနည်းနဲ့သူနိုင်ငံရေးစီမင်းဘော်ရောက်ရှိလာတယ်တော့ငါးပုဒ်တိုင်းပစ္စတုကိုခေါင်းဆောင်နေတဲ့ဒါဥပဖေထာမှာသူကတပည့်ခံခဲ့တယ်အဲ့တော့တပည့်ခံရင်းနဲ့သူက22ဦးပါဝင်တဲ့အခွင့်မှာပါဝင်လာခဲ့တယ်နောက်ဥစ္စာဆိုရှင်တော့ဒါဆုံးဝဆောင်နေပေဒါအုပ်စုဖွဲ့ပြီးတော့မှမျိုးချစ်ပါတီတခုကိုသူတုံခဲ့တဲ့လူဖြစ်ပါတယ်1939ခုနှစ်မှာဆိုလို့ရှင်တော့ဒါနေချက်တွေကဒါဂလုံးဥစ္စာကိုစီရင်ပြီးတော့မှ1940ခုနှစ်ဒါဖေဖော်ဝါရီလမှာနိုင်ငံဝင်ရာထူးကိုပေးခဲ့တယ်ပေးခဲ့ပြီးတော့မှအဲ့ဒီအချိန်ကစတော့မှဂလုံးစွာဆိုလို့ရှိရင်တော့သူနေတဲ့အေရကန်စောအီရန်မှာရှိတဲ့ခြံဝင်းတဲ့မှာဒါတကယ်လူစိုးလူပိုက်တွေနဲ့မိုင်းရဲဆန်တဲ့သူတွေတက်နိုင်တက်ရဖြာရတဲ့သူတွေအားလုံးကိုသူကတက်တမွေးပြီးတော့မှလာဘုကြောင့်အောင်ဆန်းလို့ကိုလောက်ချံကိုပြသူကအမြဲတမ်းအကြံစီနေခဲ့ကြတယ်အဲ့ဒီလိုနဲ့ပဲဒါကျွန်တော်ဂျူလိုင်လ16ရက်နေ့ဒါနနဲ့ဆန်နာကြီးမဆိုရှင်တော့ဒါဘုကြောတုတ်ကိုဒါလောက်ချံနိုင်ခဲ့တာပေါ့နော်ဒါဆိုရှင်တော့ဒါအခုလာမယ့်2024ခုနှစ်ဂျူလိုင်လ16ရက်နေ့ရဆိုလို့ရှိရင်တော့ဒါဘုကြောင့်အစံတို့ကြာဆုံးခဲ့တာ28နှစ်တန်ခဲ့ပြီဖြစ်ပါတယ်အဆိုပါတော့ရှိုးပြည်စုံကိုပြည်မနာမြို့နယ် Community Center Facebook ပေးနေပြည်သူစာကြည့်အိုင်ပေးများတွင်ထုတ်လွှင့်ပေးတော်မှာဖြစ်ပါတယ်ရှင်ဒီသတင်းကိုပြည်မနာမြို့နယ်ပြန်ဆက်ကရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်ရှင်